အခုကျွန်တော်တို့ဒုတိယသင်ခန်းစာအဖြစ် geometry shape တွေကို find သွင်းနဲ့ဆွဲကြည့်မယ်ဆိုတော့ computer vision OpenCV library ကို import လုပ်တယ်နောက်တစ်ခုကကျွန်တော်တို့ define main program ရှိမယ်ပြီးတော့ module check ရှိမယ်အဲ့တော့ကျွန်တော်တို့ကအခု numbine array တွေ import ဆိုပြီးတော့ find သွင်းမှာ numbine ဆိုတာသူကဏ္ဍတွေကိုကင်တွယ်ဖို့အတွက် sin cosine e sin စသဖြင့်နော်ကိန်းဂဏန်းတွေကိုကင်တွယ်ဖို့အတွက် numbine ရှိတယ်အဲ့တော့ကျွန်တော်တို့ numbine ကို include လုပ်မယ် import လုပ်မယ် numbine s and p နော် s and p ဆိုတော့နော်ဒီ numpy and p နာမည်နဲ့နော်ဒီမှာ numpy ကိုသူ input လုပ်ထားတယ်ဟုတ်ပြီကဲအဲ့ဒါဆိုရင်ကျွန်တော်တို့ပထမဦးဆုံးပုံလေးတစ်ပုံဖန်တီးမယ်အမဲရောင် color ရှိတဲ့ dark color ရှိတဲ့ပုံတစ်ပုံကိုကျွန်တော်တို့ဖန်တီးမယ်အခါကျတော့ကျွန်တော်တို့ဟာ mat object တစ်ခု image 1ကိုကျွန်တော်တို့ဖန်တီးမယ်ဒါက numpy.zer 0ဆို0 function ပေါ့နော်အားလုံး0ကြီးပဲရှိနေမယ်0 function ကိုကျွန်တော်တို့သုံးမယ်အထဲမှာကျွန်တော်တို့က dimension အလျားအနံကျွန်တော်တို့ pixel ဘယ်လောက်ထားမလဲဆိုတော့ကျွန်တော်တို့ထည့်ပြရမယ်အဲ့တော့512ပြီးတော့ကျွန်တော်တို့က3 channel သုံးမှာဆို3နော်3ထည့်မယ်ပြီးလို့ရှိရင်ကျွန်တော်တို့သုံးမဲ့ data type က numpy.unsigned integer 8 bit ကိုသုံးမှာ okay ရပြီအဟုတ်ပြီအဲ့ဒါဆိုကျွန်တော်တို့ဒီပုံလေးကိုကြည့်အောင် cv2.im show ကဲဒီမှာကျွန်တော်တို့2လို့ပဲရေးထားအောင်2ပြီးတော့ img 1ဆိုပြီးတော့ကျွန်တော်တို့ပြီးရင် wiki လုပ်မယ်wiki escape နှိပ်ပြီးရင် main ကို run တဲ့အချိန်မှာ destroy window ဆိုပြီးတော့ကျွန်တော်တို့ name ကိုပြန်ထည့်မယ်အဲ့ဒါဆိုရင် program လုံးမလို့ကျွန်တော်ကြည့်အောင်အဲ့တော့ 2.5 သုံးဆိုကျွန်တော်အခုမှရေးလိုက်တဲ့ file ဆို h ရချင်မှရအောင်ပါအဲ့တော့ sudo change move h all ပဲနှိပ်လိုက်ဟုတ်ပြီအဲ့ဒါဆို x ရသွားပြီဒါမှမဟုတ် sudo change move 777နဲ့ရပါတယ်เนาะအဲ့တော့ပြီးရင် run ကြည့်အောင် python 2 python sorry ဒါဆိုရင်ကျွန်တော်တို့မှားနေပြီ main ဆိုတော့ဒီမှာ column တစ်ခုပို့နေcd ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကဒီမှာ512เนาะ pixel ရှိတယ်ကျွန်တော်တို့က dark screen ကိုရပြီဘာလို့ dark ဖြစ်တာလဲဆိုတော့အားလုံးက0ဖြစ်နေလို့ပါเนาะ255တန်ဖိုးအမြင့်ဆုံးနေ8 bit tab မှာ255ထည့်ထားရင်တော့အဖြူအောင်ဖြစ်နေမှာပါကဲအဲ့တော့ကျွန်တော်တို့ line လေးစဆွဲကြည့်အောင် ခုချိန်မှာ SK နှိပ်လိုက်ရင် program ရက်သွားမယ်ခုကျွန်တော်တို့ line တစ်ခုဆွဲကြည့်အောင် line တစ်ခုဆွဲမယ်ဆိုရင် cv2.line ဆိုတဲ့ function ရှိတယ် line ဟုတ်ပြီပြီးတော့ကျွန်တော်တို့ရဲ့ object ကိုထည့်မယ်เนาะ image 1ကိုထည့်မယ်ပြီးလို့ရှိရင် line ဆွဲမယ်ဆိုတော့ကျွန်တော်တို့ hop coordinate နဲ့ဒီဘက် coordinate xy coordinate နှစ်ခုထည့်ပေးမယ်အခါကျတော့ဒီပထမ coordinate ဖြစ်0 နဲ့99 pixel နောက်တစ်ခုက99နဲ့เนาะ0 pixel ဟုတ်ပြီနောက်တစ်ခုကကျွန်တော်တို့ color ရွေးပြရမယ် color BGR format ပါ format ဆိုတော့ computer vision မှာBGR ဆိုတော့ကျွန်တော်တို့အပြာရောင်ဆိုရင်အပြာကို255ပေးလိုက်မယ်ပြီးတော့ channel နှစ်ခုကို00ပေးလိုက်မယ်ဒါဆိုရင် blue ရောင်ပါเนาะပြီးတော့1 2 3 4 5ဒါကတော့ thickness ပါเนาะ line အထူပေါ့ဟုတ်မဟုတ်ကျွန်တော်တို့ program ကို run ကြည့်အောင်ဟ
ဟုတ်ပြီဒါဆိုရင်ဒီမှာပုံမှာကျွန်တော်တို့မြင်ရတယ်တောင်းဖြတ်မြင်လေးတစ်ခုပါအပြာရောင်9လေးတစ်ခုကိုမြင်နေရတယ်ဒါဒီ xy coordinate နှစ်ခုကိုထည့်ပြီးတော့ line တစ်ခုဆွဲတာကဲကျွန်တော်တို့က student ပုံလေး rectangle လေးဆွဲမယ်ဆိုရင်ဘယ်လိုထည့်မလဲအဲ့ဒါဆိုရင် rectangle ဒီ file သွင်းရဒီ function တွေကပို့ပြီးတော့ method တွေကပို့ပြီးတော့ဟို c double plus ရဲ့ဟိုအနေနဲ့လုပ်မယ်ဟာထပ်တော့ပို့ပြီးတော့အများကြီးလွယ်ပါတယ် rectangle ဆိုတော့ကျွန်တော်တို့ကဒီကျွန်တော်တို့ point 2 point ကိုကျွန်တော်တို့က coordinate နှစ်ခုကိုကျွန်တော်တို့သတ်မှတ်ပေးအောင်မယ်ဥပမာအခု100 pixel 60 pixel ကတစ်ခုကဲနောက်တစ်ခုက200နောက်တစ်ခုက190 pixel ကတစ်ခုရပြီကျွန်တော်တို့ color လေးထည့်မယ် color ဒီတစ်ခါအနီရောင် sorry green အစိမ်းရောင်ထည့်မယ်အဲ့တော့ blue channel မှာ0 green channel မှာ255ထည့်မယ်ပြီးတော့0ထည့်မယ်ပြီးတော့ line thickness ကတော့2ပဲထားလိုက်မယ်စေမယ်ကျွန်တော်တို့ program ကိုပြန်ပြီးတော့ run ကြည့်အောင်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကအောက်မှာမြင်နေရပြီ sorry ပါဒီမှာဒါဆိုရင်ကျွန်တော်တို့ဆွဲလိုက်တဲ့ line rectangle တစ်ခု line တစ်ခုမြင်ရပါပြီဒီလိုနည်းနဲ့ကျွန်တော်တို့ဆွဲတယ်နောက်ထပ်ဆွဲလို့ရတယ် circle ဆိုတဲ့ function လည်းအမှတ်တက်ကလေးရှိသေးတယ် circle image 1 circle ဆိုတော့ကျွန်တော်တို့ center point ကိုအရင်ဆုံးသတ်မှတ်ပေးရမယ် center point ကို xy coordinate ပေးမယ်ဆိုရင်60 pixel မှာပဲထားလိုက်မယ်ပြီးတော့ကျွန်တော်ဘာထည့်မလဲ radius ထည့်မယ် radius က50လောက်ထည့်ကြည့်မယ်ပြီးတော့ကျွန်တော်တို့ color က red ဒီခါအနီရောင်သုံးကြည့်အောင် 0.0.255 okay ပြီးတော့ line thickness ကတော့စမ်းကြည့်ပါအခုကျွန်တော်5လို့စမ်းကြည့်ဦးမယ်ကြည့်ပြီးတော့ကျွန်တော် run ကြည့်မယ်ကိုယ်နဲ့ run ပြီးဆိုလို့မြင်အောင်ဆို clearဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီမှာစဝိုင်းမှာကျွန်တော်တို့မြင်ရပါပြီဒါကျွန်တော်တို့ဆွဲလိုက်တဲ့ဟာပဲ thickness ကိုနည်းနည်းကျွန်တော်ပြင်ကြည့်အောင် -1 ဆိုရင်ဘာဖြစ်သွားမလဲ -1 ဆိုရင်သူက feed လုပ်လိုက်တဲ့အနီရောင်နဲ့အပြည့်ဖြစ်သွားတယ်เนาะဟုတ်ပါပြီကဲအဲ့တော့ cycle လည်းပြီးပြီဆိုတော့ကျွန်တော်နောက်တစ်ခုပါဆွဲဘဲဥပုံလေးဆွဲကြည့်အောင် cv2. ELLIPS electron mesh 1 gm အဲ့တော့သူကတော့သူ့ရဲ့ argument တွေကနှစ်ခုစီရှိမယ်ထင်တယ်ကျွန်တော်တို့ center တစ်ခုရေးရမယ် center ကကျွန်တော်အခု160ကျွန်တော်တို့ပုံ512ဆို160 260ရတယ်ဆွဲလို့ဝင်ဆန်တယ်ရသေးတယ်ပြီးတဲ့ခါကျတော့ကျွန်တော်တို့ဘာထည့်မလဲဆိုတော့ကျွန်တော်တို့ radius နှစ်ခုထည့်ပေးရမယ်နှစ်ခုထည့်ပေးမှမှန်းကြည့်လာပါမှားတော့လည်းပြင်တော့50 20တစ်ခုပြီးတော့သူ့ဟာကိုနောက်တော့ကျွန်တော်တို့ color ထည့်ပေး color ကတော့127 ဆိုပြီးတော့ကျွန်တော်တို့ color ကတော့နောက်တစ်ခု thickness ကတော့ဒီလောက်ပဲထည့် run ကြည့်အောင် program ကိုrun ကြည့်တော့ program မှာတော့ကျွန်တော် documentation ခဏကြည့်လိုက်မယ် okay ဒီမှာ 0.0.360 စမ်းကြည့်မယ် program ကိုနောက်တစ်ခေါက်ထပ် run ကြည့်မယ် okay ဒါဆိုရင်ဒီမှာဘဲဥပုံလေးထွက်လာပြီအဲ့တော့ကျွန်တော်ဒီကောင်းကိုနည်းနည်းခုနကတော့ -1 ထည့်ကြည့်ဦးမယ်ဟုတ်ပြီ -1 ထည့်လိုက်တော့အပြည့်ဖြစ်သွားတယ်အခုဒီမှာ360ထည့်ထားတယ်ဒါတော့မိတ်ဆွေတို့အသေးစိတ်သိဖို့အတွက်တော့ကျွန်တော်တော့ပထမခြေလှမ်းအတွက်လုပ်လို့ရမယ့်ဟာပဲဗျအမိတ်ဆွေတို့အသေးစိတ်သိချင်တော့ documentation တေချာဖတ်တေချာစမ်းကိုလိုချင်တဲ့ application ကိုရအောင်ဆွဲပါအခုနောက်တစ်ခါထပ် run ကြည့်မယ်ဟုတ်ပြီဒါဆိုရင်တချမ်းအပြည့်မဟုတ်တော့ဘူးကျွန်တော်တို့မှာတဝက်ဖြစ်ကျွန်တော်180 degree ပဲဟုတ်เนาะအဲ့တော့ documentation တေချာဖတ်တာတော့ဘာမှခက်ခဲတဲ့ဟာတော့မဟုတ်ပါဘူးကဲနောက်တစ်ခုတော့ကျွန်တော်တို့ test ထည့်ကြည့်အောင်
test ထည့်ကြည့်ဖို့အတွက်ဆိုရင်တော့ကျွန်တော်တို့ put text ဆိုတဲ့ function ကိုသုံးမယ်အဲ့တော့ test ကိုအရင်ဆုံးကျွန်တော်တို့အရင်ဆုံးရေးထားမယ် Postman ဆက်ပြီးတော့ cv2.put text for put text ဆိုတော့သူ image 1ပြီးတော့ကျွန်တော်တို့ထည့်ချင်တဲ့ text ကိုထည့်မယ်ပြီးလို့ရှိရင်နေရာထည့်မယ်ပြီးရင်ကျွန်တော်တို့ font font ကတော့ cv2. ဒီက documentation ဖတ်ကြည့်ပြီးတော့ font ကိုတခြားပြန်ရွေးပါ font ဟာရှိ simplex ဖြစ်တဲ့ဟာကိုရွေးကြည့်အောင် HERSHEYSIMPLEA simplex เนาะပြီးတော့ခါကျတော့ကျွန်တော်5 size ဖြစ်မယ်ပြီးတော့ color 2550အဲ့တော့ပြီးတော့ကျွန်တော်ဒီ program လေးကို Postman ဆိုတော့စာလေးပုံမှာပေါ့တစ်ချက်ကြည့်အောင် Okay ဒါဆိုရင် program မှာလည်း test and define test 1 ကို define လုပ်ရသည်ကြည့်အောင်ဟုတ်ပြီဒါဆိုရင်ဒီမှာ GHUSD go ဆိုတဲ့ဟာလေးပေါ်နေပါပြီ Postman ပေါ့နော်တကယ်တော့အဲ့တော့သူတခြားမချိန်ရလို့ form နေခုသင်ခန်းစာတော့ဒီလောက်ပါပဲမိတ်ဆွေတို့စမ်းသပ်ပြီးတော့လောက်ကန်ကြည့်ကြဖို့တိုက်တွန်းလိုပါတယ်ကျေးဇူးတင်ပါတယ်